ါဒီနေ့အလူကတော့ကိုခန့်စီသူရဲ့ဒါဟိုဟာဒီဖုန်းเจ้าမှာရှိရဲ့ဗောနော်အဲခလေးတွေရဲ့မိသားစုတွေကိုလှူတဲ့အလူပါစောင်းကလာပြီးတော့လောက်အပ်ပေးတာပါရှင်အစတော့ဒီဟာဖုန်းကြီးเจ้าဆိုတော့ဘာသာပေါင်းဆုံးပါမယ်လို့မထင်ထားဘူးဗောနော်အော်ဒါမဲ့အော်လူရတာကောင်းပါရဲ့ဘာလို့လဲဆိုတော့အကုန်လုံးကိုတဆူဆူရဲ့လှူရတာပေါ့လိုအပ်တဲ့လူတွေအဓိကလိုအပ်တဲ့လူတွေကိုလှူရတာပေါ့နော်အာဒါမှမဟုတ်ဆောင်းတော့ထူးဆန်းတယ်အရင်တော့ဆိုရင်ဆောင်းလို့အင်ရှိမှလည်းဆောင်းလို့မွတ်စလင်ကြောင်းရှိတယ်လေအင်ရှိမှဆိုရင်လည်းအဲ့လိုမျိုးသူရှိမှလှူတဲ့ခါကျရင်မြန်မာတွေဒီခါလေးကျရင်ချို့တွေ့တတ်တယ်အဲ့လိုတွေ့တဲ့ခါမျိုးကျရင်တော့ဆောင်းကြတော့ထူးဆန်းတာပေါ့နော်ဘာလို့မြန်မာတွေကဒီမွတ်စလင်ကြောင်းမှာတန်းစီနေရလဲပေါ့ဒါပေမဲ့အခုကျတော့လေဒီမြန်မာကြောင်းမှာလည်းမွတ်စလင်တွေလာတန်းစီတော့ကြည်သွားပြီဟိုလိုအပ်တဲ့နေရာတွေမှာလိုအပ်သလိုအာလိုအပ်တဲ့သူပေါ့နော်ခုနမျိုးဘာသာတရားခွဲခြားမှုမရှိဘဲနဲ့လိုအပ်သလိုလှူနေရတာပဲဟိုပီတိတော့ဖြစ်ပါတယ်အရင်ကတော့အဲ့လိုပီတိကိုမခံစားတတ်ဘူးအရင်ကတော့ဆောင်းကအဲ့လိုမျိုးဟိုဘာသာကြားစိတ်ရှိတာတော့မဟုတ်ပါဘူးကိုယ့်ဘာသာကိုပို့ပြီးတော့ဦးစားပေးပြီးလှူဖြစ်တယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးတွေ့ရတဲ့အချိန်မှာစိတ်လည်းမကောင်းဘူးဟိုပြောလဲပြောပါတယ်ပီတိဖြစ်ပါတယ်ဆောင်းတို့အခုဒီလိုလာမယ်ဆိုရင်လည်းဆောင်းတို့ဘက်ကအဓိကတော့အဓိကသူတို့ဟိုကျမရဲ့ဝင်ထဏာပေးထားတဲ့နီလန်တိုင်းပဲပေါ့နော်အခုဆိုရင်လူစုလူဝေးနဲ့မလူဘူးပြီးတော့တယောက်ကို6ပေကွာအခုဆို10ပေကွာပေါ့အဲ့လို10ပေကွာကိုလှူတယ်အာပြီးတော့တယောက်နဲ့တယောက်လည်းနီးကက်မရှိဘူးပေါ့အဲ့လိုမျိုးလေးတွေသူ့ရဲ့စီကန်းချက်တိုင်းလုပ်ပြီးတော့လှူရတယ်ဘာဖြစ်လဲဆိုတော့အခုကဆေးလည်းမပေါ်သေးဘူးဆေးမပေါ်သေးတဲ့အတွက်စောင်းတော့အခုလိုမျိုးအများနဲ့တော့အိမ်ထဲမှာနေနေလို့အဆင်မပြေဘူးလေပြင်တော့ထွက်ရမှာပဲစောင်းတော့မဟုတ်ဘူးအလုံးလုံးတဲ့လူတွေလည်းပြင်တော့ထွက်ရမှာပဲဒါပေမဲ့အပြင်ထွက်တဲ့နေရာမှာအကုန်လုံးကစီကန်းချက်အတိုင်းလိုက်နာပြီးတော့ထွက်ရင်တော့ဒီယောဂပိုးတော်လာနိုင်မယ်လို့ဆောင်းထင်တယ်။ဆောင်းအဲ့ဒီမတိုင်ငင်လေးပဲတရက်ပဲကွာွာဆောင်းအွန်လိုင်းမှာ MTV တွားရဖို့ရှိတယ်။မန္တလေးမှာလည်းရှိတယ်။အဓိကတော့အခုခေတ်ကတော့ MTV ပေါ့နော်။နောက်ပြီးတော့နောက်ဟိုအဲ့ဒီဝူဟန်မတိုင်ငင်မှာတရုတ်ပြည်ရိုက်ဖို့ဟာလည်းရှိတယ်။ဒါပေမဲ့အဲ့ဒါအကုန်လုံးကတော့အလုံးဝရက်သွားလားဆက်လုံးမှလာတော့မသိသေးဘူး။ဘလို့မှဘာဘယ်ကိစ္စကိုမှဘာမှအတိအကျပြောလို့မရတဲ့အခြေအနေတစ်ခုရောက်လာတယ်ခုက။တတော်ဆူဆူဒီခါလေးကြလဲအေးညာဘက်အိတ်မပြောတော့အဲ့ဟာကြောင်မဲလားပေါ့နော်စောင်းဆိုစဉ်းစားတယ်ဘာဖြစ်လို့ငါပဲရမ်းကန်ဆိုးနေရလားပေါ့ဟိုဘယ်လိုရမလဲစောင်းရိုက်ထားတဲ့ဟာရယ်ဆိုလဲမလွှင့်သေးနော်မလွှင့်သေးဘူးနောက်ပြီးတော့ရိုက်ထားဆိုတချို့ဟာနှစ်နှစ်အောင်ချီနေပြီမလွှင့်သေးဘူးရုပ်ရှင်ကိုက်ဆိုမရှိနဲ့ကိုအကောင်ပြောနေရုပ်ရှင်ကိုက်ဆိုလဲမလွှင့်သေးဘူးအဲ့တော့တခါကျရင်အော်ငါနာမည်ကစောင်းဆိုတဲ့အတိုင်းစောင်းသွားလားယွန်းဆိုတဲ့အတိုင်းယွန်းသွားလားအဲ့လိုစဉ်းစားတယ်။ငါပဲနေမပြောင်းလိုက်ရင်ပြန်တဲ့သွားမလားမသိဘူးပေါ့နော်။အဲ့လိုပြောရတာအဲ့လိုတိစဉ်းစားတယ်။ဒီခါကျရင်အိတ်မပြော။ဘာမှကြီးကြီးမိုင်းမဟုတ်ဘူးကွာ။ထမင်းကလည်းလည်းမဟုတ်ဘူး။ထမင်းမဆောက်လည်းမဟုတ်ဘူး။အဲ့ကိစ္စကြောင့်မို့အလုံးမလုံးကလို့လူကအရန်ကိုဆက်ကိုပြောက်လာ။ဒီနေ့ဘလိုမျိုးအဆင်ပြေသွားမလဲပေါ့နော်။ပြီးတော့ဒီကိစ္စကြီးရောဘရောပြီးမှလည်းဒီကိစ္စကြီးမပြီးခင်အလုံးလုံးရှင်လား။အပြခုလိုလည်းအပြင်ထွက်ချင်တယ်အဲ့လိုရိုက်ချင်တယ်အဲ့လိုဟာမျိုးတွေပေါ့။အဲ့လိုစိတ်တရန်ကြ။အပေးကြပါအောင်ခွန်အပြန်ပေးပါအောင်